ကျွန်တော်ရဲ့သားပေါ့ပြည်သူအိမ်ဆိုပြီးတော့ဇာကားတော်တော်များများတော့ရိုက်ထားတယ်ဒီအခုကအခုနောက်ပိုင်းမှာတော့ဒါရိုက်တာဦးညီအောင်နဲ့သူ့ခေါင်းဆောင်နဲ့ရိုက်ဖို့စီစဉ်နေပါတယ်အဲ့တော့သူပါတယ်ဟိုဒီလောကတွေကိုဟိုကိုယ်ကိုယ်တိုင်ပဲဟိုသူရဲ့ဝါဒနာပါတယ်ဆိုလို့ခေါ်လာတာဒီကာမရိုက်ခင်စကြမှာတော့ဒီဂျွန်းပါနဲ့စံနေကိုသူထွေနေလောက်တာလေလေးတာလေစီးပူနေတယ်အဲ့တော့ဒီသားတော်မောင်ကိုဥဝေမင်းကနေပြီးတော့တချို့ကလေဥဝေမင်းသားမှန်တချို့ကြတော့မသိဘူးလေဒါဥဝေမင်းသားဆိုတာတော့သိစေချင်လို့ဥဝေမင်းဒီမြန်မာဆက်လက်ပဲဒီနေ့ပေါ်ပြီးတော့အင်တာဗျူးရတာပါအဲ့တော့သားတော်မောင်ကိုဟိုဒီလာစားမတဲ့မှာပါပေါ့ဟိုဟိုနှစ်ကားသူခေါင်းဆောင်နဲ့ရိုက်ဖို့စီစဉ်လုပ်နေပါတယ်အဲ့ကြတဲ့အခါမှာလေပေးတက်ကိုချင်းချင်းရှားရှားဖြစ်အောင်လို့ဥဝေမင်းအနေနဲ့တင်ပြပြီးပါပါဒီ stamp mine တွေကိုလေးလာတာကျွန်တော်တစ်နှစ်ကျော်နှစ်နှစ်လောက်ဖြစ်ပြီပေါ့နော်ဟိုရှမ်းပြည်တီတက်ပြီးတော့ဒီတိုင်းပညာတွေလည်းလေးလာစီဘူးတယ်ပြင်ဒီရန်ကုန်မှာလည်းတိုင်းပညာတွေကိုလိုက်ပြီးလေးလာစီဘူးတယ်ဒီလုပ်တွေလုပ်တာတော့ဖေကတော့တိတ်မကြဘူးပေါ့မကြဘူးဆိုတော့ကျွန်တော်အိမ်ပြန်လာလို့ရှိရင်တန်ရတန်ချက်တွေနဲ့အာ6တွေအထိလက်တွေထိနေဥအားနဲ့ပစ်တခါလေးကြာရင်ဖေမသိအောင်ဆေးခိုးလဲပြီးအခန်းထဲမှာပဲနေနေတဲ့အချိန်တွေလည်းရှိတယ်ဟိုမလုပ်ခိုင်းမှဆိုးလို့ပေါ့ဟုတ်အခုတော့ဒီပရိသတ်တွေကိုလည်းချာပြခြင်းနဲ့စန္ဒာတစ်ခုနဲ့ကျွန်တော်ဒီဟိုပေါ့နော်ကျွန်တော်လိုမျိုးစတန်တွေလှုပ်ချင်နေတဲ့တငယ်ချင်းတွေလည်းရှိတယ်အကုန်လုံးကိုစုပြီးတော့ skill ဆိုတဲ့တင်းတစ်ခုနဲ့ဟို page ထောင်ပြီးတော့ကျွန်တော် page ကနေချာပြသွားဖို့လည်းရှိပါတယ်ပေးနေတော့စိတ်ပူတာပေါ့လေမမမလှုပ်စေချင်ဘူးဒါဆိုအန္တရာယ်များလုံးအကြီးလို့အဲဒါဒီပဲကိုဒီပဲမင်းသားတိုင်းပဲအေးရှိလို့ဟုတ်တယ်မလားဟိုဖိုက်တင်ပါမှပဲအရှင်ကားကြမှာတတ်တတ်လို့ဘာလို့စိတ်ပူတယ်လေမိဘဆိုတော့တခုဖြစ်သွားမှာဆိုသူဖြစ်သွားရင်ဘာမှလုပ်လို့မရဘူးဦးဝေးမင်းအနေနဲ့ကတော့ဟိုသူ့အတွက်ကြီးမှန်းချက်အများကြီးထားထားတာဘူးအဲ့တော့တခုပြတ်သွားမှာကိုကစိုးရည်ပူပန်တော့အဲ့တော့မလုပ်ပါနဲ့ဟိုတားတယ်ဒါရင်သူကဝါဒနာကြီးတော့အဲ့ဒါနဲ့ကဲမထူးတော့ဘူးဆိုပြီးတော့လွတ်ပေးရတာပဲကဲအန္တရာယ်တော့များတယ်လေဟုတ်တယ်မလားကျိုးကန်းသွားရင်ဘယ်လိုလုပ်လဲအဲ့ဒါလို့ရှိသားလုပ်ကလေးကကျွန်တော်တင်းအတွက်ကိုကျွန်တော်တော်တော်ကျဉ်းနှံ့အားရပါတယ်။ဘာလို့လဲဆိုတော့ကျွန်တော်စလုပ်တဲ့အချိန်မှာဘယ်သူမှမလုပ်ဘူးတဲ့အရာတွေကိုစလုပ်ကြတယ်။တာဝါရိုင်းထိပ်ပေါ်ကိုတာဝါရိုင်းထိပ်ပေါ်ကို safety joy တွေမပါဘူး။အလွတ်တက်တယ်။အပေါ်မှာ plane လက်လွတ်ပြီးရကြတယ်။အဲ့လိုမျိုးစွန့်စားမှုတွေအထီးကိုငါတို့ဘယ်လောက်ထိလုံနိုင်လဲ။ငါတို့လူတွေဆိုပေမဲ့လူတွေဆိုတာဟိုကြောက်စိတ်ကြောက်တာမလုံနိုင်ကြတာ။လူတွေဒီအဆုံးစွန်အထိလုံနိုင်တယ်ဆိုတာတွေလည်းရှိတယ်ဗျ။အဲ့တော့ငါတို့ဘလောက်တိအဆုံးဆုံးတိလုံနိုင်ကြလဲဆိုပြီးစမ်းသပ်ချက်တွေလည်းအများကြီးရှိခဲ့ပါအဲ့တော့ကိုယ့်ကိုယ်လည်းအားရတယ်ဗျအခုကျွန်တော်ဒီအမှုပညာလှုပ်ထဲကိုပြန်ပြီးတော့ဝင်လာပြီအဲ့တော့ကျွန်တော်ရဲ့ကြိုးစားမှုတွေကိုအကုန်လုံးချပြတော့ဗျကျွန်တော်ဒီအမှုပညာတွေကပျောက်သွားတာနှစ်နှစ်ကျော်ပေါ့နော်ဟုတ်ကဲ့အခုကျွန်တော်ပြန်ပြီးကြိုးစားပါမယ်လို့ဟုတ်မွေးကလေးကဖေကဘယ်သွားသွား shooting နေပါလဲခေါ်တယ်ပြီးတော့3 4နှစ်မှလာမသိဘူးခေဟိုကတွေးရငယ်ဘွာလာမသိဘူးเนาะရှာခိုင်းသေးတယ်အဲ့တော့ကျွန်တော်အရန်ချောက်တာပြေးုံလေးပဲဆိုတော့ပြေးဘူးဟိုကခိုင်းတယ်မဟုတ်ဘူးဟုတ်အဲ့တော့ကတော့အဲ့ဒါဒီနေ့စိုးမြတ်သူစားနေအဲ့ဒီကားကြီးကတော့အောင်းမြင်ပါတယ်အဲ့တော့သူကကလေးဘွာညနေဒွေးရဲ့သားလေးလောက်တာကိုသားကြီးရဲ့သားလောက်တာပေါ့အဲ့ကအဲ့တကားပဲသူရိုက်ပြီးကလေးဘွာကိုသားလောက်ပြီးခဲ့ဟုတ်ကဲ့အဲ့တော့ကတော့အရန်ချောက်တာလေပြီးတော့ဖေအဲ့လိုနေပါရထွက်ခေါ်ခေါ်ဝိုင်းကျွန်တော်ကျမ်းမာရေမကောင်းချူကြတယ်အာနေထွက်တိုင်းအာကျမ်းမာရေမကောင်းအဲ့လိုခဏခဏဖြစ်တော့ဟိုကိုရောက်နေအဖေလို့ထိခိုက်မှလည်းအဲ့တော့ဆိုရင်ခဲ့ဘူးလေပြီးတော့ဒီလောက်ကိုကျွန်တော်စပြီးတော့ဝါသနာပါတာတော့ခုနှစ်တန်းရှစ်တန်းလောက်ပါပေါ့ဘာလို့လဲဆိုတော့ကျွန်တော်စီးပွားရေးအခြေအနေလည်းမပြေလည်ဘူးပြေလည်တဲ့အချိန်မှာဖေကဒီလောက်ကိုပဲဒီဇိုင်းမမှန်နဲ့ကြိုးစားသွားကြိုးစားသွားပြီးတော့အဲ့တော့ကစဉ်းစားတယ်အဖေဘာလို့အလုံးမပြောင်းလဲပေါ့နော်ဒါပေမဲ့အဖေကဒီသူချစ်တဲ့နုပညာအပေါ်မှာအရန်တစ္ဆာရှိရယ်စင်ရဲ့ချမ်းသာတာဒီအလုပ်ကိုပဲဒီဇိုင်းမမတ်လုပ်ရမယ်ဆိုတော့စိတ်ကိုကျွန်တော်တွေးအဲ့တော့ပြီးတော့ကျွန်တော်ကတားအကြီးဆုံးဖြစ်တယ်တားအကြီးဆုံးဖြစ်တော့အဖေမရှိတဲ့နောက်ဒီအလုပ်ကိုဘယ်သူကတမျက်တနှုံနဲ့ပြုစုမလဲပေါ့ဟိုအဖေရဲ့အမွေအနေနဲ့ငါဘာရနိုင်လဲပေါ့နော်ကျွန်တော်ဟိုပေါ့ကျွန်တော်တို့မှာအဲ့တော့ကစီးပွားရအဆင်မပြေတဲ့အတွက်အဖေမှဒီလဲ
ဒီအနုပညာဆိုတော့ဒီပြိုးထောင်ပေးနိုင်တဲ့ဟာလေးတစ်ခုပဲရှိတယ်။ဒီရေချင်းကိုငါအဖေ့စီကနေလက်စကန်ပြီးတော့ဒီအနုပညာကိုတစ်မျက်တစ်နှုံးနဲ့ငါလောက်အောင်ဆိုပြီးတော့အဖေ့အမွေအနေနဲ့ဒီဟာကိုငါဆက်ခံမယ်ဆိုတော့စိတ်နဲ့ကျွန်တော်ဒီလောက်ကိုလုပ်ဖြစ်တာပါ။အဲ့ဒါတော့ခုနှစ်တန်းရှစ်တန်းလောက်ကပေါ့ဟုတ်။စာရိုက်တော့ကိုရန်လောက်ကအဲ့လိုအဖေကပြက်လျှောက်လိုမျိုးလေးဝင်ရိုက်ဆိုတော့အားကျွန်တော်ရန်ရှက်တယ်။ဒါပေမဲ့ဟိုစူးစမ်းပြီးလုပ်ခဲ့ပြီးတော့မှနောက်ပိုင်းအဖေကဟိုရိုက်ဒီရိုက်ရိုက်ဆိုကျွန်တော်စူးစမ်းပြီးရိုင်းရိုင်းနဲ့အခုတော့ရှစ်နှစ်ကျော်ခုနှစ်လောက်ထိရိုက်ပြခဲ့ပြီပေါ့နော်။အခုတော့အဖေကကျွန်တော်ယုံကြည်လို့လုပ်ခိုင်းတဲ့အချိန်မှလည်းကျွန်တော်ကြောက်စိတ်တော့ရှိတယ်။ဒါပေမဲ့အဖေဖြစ်စေခြင်းနဲ့ပုံစံအတိုင်းအကောင်းဆုံးလုပ်ပါမှာပါအနုပညာကိုအသက်ထပ်ပို့ပြီးချက်သွားမှာပေါ့နော်ဟုတ်ကဲ့ကိုတို့ကဆက်ကိုင်းတဲ့ကဟိုပြေးပါပြီလေအဲပြေးပါပြီကနေပြီးတော့တားကိုရိုက်မှာပါအဲတော့ဒါရိုက်တာဥညောင်းလေဥညောင်းလေသူ့ကိုယုံကြည်တယ်ဒါတားကိုယုံကြည်တဲ့တွေ့အဲသူ့ကိုအဲဒီကမှာဦးဝင်းမြေရွှေသမီးနဲ့ပြီးတော့ရိုက်ဖို့စီစဉ်နေပြီဟိုဒါရိုက်တာဥညောင်းဖြစ်တဲ့အတွက်ကျွန်တော်ဆရာပဲပေါ့နော်ဟုတ်ဆရာရိုက်မှာဆိုတော့ကျွန်တော်တော့အကောင်းဆုံးလုပ်ဖို့စဉ်းစားထားပြပြီးတော့ကျွန်တော်ဒီခေါင်းဆောင်အနေနဲ့ရိုက်တဲ့အချိန်မှာလည်းအဖေရဲ့ယုံကြည်မှုတွေမပြတ်စေရဘူးလို့ဟုတ်ခံယူထားတယ်ပြကျွန်တော်အကောင်းဆုံးတော့ကြိုးစားပါမှာပါဟုတ်ဦးဝင်းမင်းကိုအားပေးတယ်လို့တောက်တယ်အားပေးပါလို့ဖိတ်ခေါ်ချင်တာပါနော်အဲတော့တောက်တယ်ဟိုတောက်တယ်ဒီချက်မကကြိုးစားပါဖေးပြောတယ်လို့ဖေးချီရတဲ့အတိုင်းမကြည့်ရအောင်နည်းနည်းတော့ပြီအောင်သူဝင်နေဖြစ်ရမယ်ဟုတ်လားအဲ့တော့ဒီလုပ်ငန်းမှာသားဘာပဲပြောပြောအသက်နဲ့ခန္ဓာတကူတည်းရှိသည်ဒီပိဋကအားလုံးကိုလေးစားရမယ်ချိတ်ခင်ရမယ်ပိဋကအားပေးမှုကိုလည်းရအောင်ကိုယ်ကစူးစမ်းပြရမယ်ဒါကြီးတာဥညီအောင်ရိုက်မယ်ဇာကနှစ်ကားလုံးမှာဟိုသားအသက်နဲ့လဲပြီးတော့စူးစမ်းပြီးတော့ပိဋကအားလုံးပြလိုက်ပါလို့ပြောစီချင်နော်ဟုတ်ကဲ့